is Radio Free Asia. The following program is in Burmese. 따라하시는 명의라고 봤거든요. 대근에 2018년 마실라 선의에 내마다그리 2019년 12월 တနင်္လာနေ့ည လොလတ်တဲ့ အာရှတဲ့ RFE ရဲ့ အစီအစဉ် တွေကို American ပြည်သူ Washington DC မြို့တော်ကနေ တိုက်ရိုက် အသံလွှင့်နေပါပြီ ခင်ဗျာ ကျွန်တော်က နေရင်ကျော်ပါ ကျမက ခင်ခင်ဤပါ ရှင် အခုထုတ်လွှင့်မဲ့ အစီအစဉ် တွေကို line number 22 kHz 7305 line number 25 kHz 7109 နဲ့ 11335 တို့အပြင် RFA Burmese Facebook 사면나가래 대야이 단련나마바신. 오케이 봐. 디그네냐 팀자매 드린이래마로. 방글라데시 나이간 백고 야오네래. 약간 다양한 아양니야 라우가. 약간 비네 마운더베마 변비. 병수의 치차 니다이네소래 드린. 타이나이간가 미마 알로드마리 롱종이고 드리다보. 방가 미마 단용가 드리비라이데 바웬. 다차 티단 드린이 팀자다마마. 오케이 봐. 드린뇌비 나세야메 시신데마로. ဒီကနေ့နှစ်နှစ်လုံးအတွင်းမှာတော့လုံးဝမရှိခဲ့ဘူးပေါ့နော်တကယ်တမ်းဆိုရင်တော့ကျမတို့တွေကဖားလဲဆိုတော့လွှတ်တော်ဘက်ကောအစိုးရဘက်ကောတာဝန်ခံမှုကိုနှစ်ဖက်စလုံးရှိစေခြင်းနဲ့သဘောနဲ့လွှတ်တော်ကိုတင်ပြခိုင်းတာဖြစ်တယ်ငါတို့ကအာဏာရှိရဲတို့ငါတို့ခွင့်ပြုမှာရမယ်ဆိုတဲ့သဘောနဲ့ကျမတို့ကတင်ပြခိုင်းတာမဟုတ်ဘူး ဒါကတော့ရန်ကုန်တိုင်းအစိုးရလက်ရှိဆောင်ရွက်နေတဲ့စီမံကိန်းတွေနဲ့ပတ်သက်ပြီးဆက်သွယ်ချက်ထမအပြေဆုံး နာဆီယမ်ပါပါရှင်ဒါပြင်လည်းရခိုင်ပြည်နယ်မောင်တော်မှာမြန်မာစစ်တပ်ကစစ်အခြေစိုက်စခန်းတွေစောက်လုပ်နေတယ်လို့အမ်နက်စတီအင်တာနက်ရှင်နယ်ဖွဲ့စည်းရပြောဆိုလိုက်တာနဲ့ပတ်သက်ပြီးဆက်သွယ်မေးမြန်းချက်နောက်တနေ့လာဤတိုင်းတွင်မှာဆောင်ရွက်နေတဲ့စီမံကိန်းတွေနဲ့ပတ်သက်ပြီးဆက်သွယ်မေးမြန်းချက်ပြီးနောက်ပိုင်းမှာတော့လမ်းဆောင်ကဂျမ်းဘုံဆိုတဲ့စီစဉ်ကိုကျွန်တော်တို့ထုတ်လွှင့်
Bangladesh nangan bema ni thai ne yakai dai da myo ne su ri maung naw myo ne myaw pai ko taphi phi pyaung shwe a chi cha da ri shi ni bi din ne thi do yaw la de lu ye 290 law shi ni de lo data au chwe phwe de ga pyo ba de thuru ha akhe khe myo myo chaung di bet ko pyaung shwe la ja da phit bi maung naw bet ma yee shi ni thai mu pyo ni ja de lo hon taphi ji ba au chwe mu u tain shwe u ga pyo ba de လာရတဲ့အကြောင်းကတော့သူတို့ကအဲ့ဒီနေမှာသူတို့ကြားရနေရအဆင်မပြေဘူးသူတို့ကတောင်ရခေါက်ကြလို့လူဆိုတော့သူတို့မှာခက်ခဲလို့ရှိတယ်ဒီထဲမှာလာရတဲ့ခိုးလုံးတွေဆိုတော့သူတို့ကဒီထဲမှာရရှိနေတဲ့ခိုးကြားလေးလောက်ပြောတာလေသူတို့ကတရားမီးပြောင်းလာတဲ့သူတွေဟာဘင်္ဂလားဒေ့ရှ်နိုင်ငံစစ်ကောင်တောင်တန်းဒေသမှာဘန်ဒရာဘန်ခရိုင်နဲ့အလဲခေါ်တော့ခရိုင်တွေကဖြစ်ပြီးပြီးကြတဲ့မတ်လ 6 ရက်နေ့လောက်ကစပြီးပြောင်းလာဖြစ်ပါတယ်လက်ရှိမှာတော့မောင်နှမျိုးနဲ့အုတ်ချွေမှုရဲ့ညွန်ကြားမှုနဲ့အောင်တပြေရွာမှာရှိတဲ့စာတင်ကြောင်းအပြင် တူပန်ကနဲ့တစ်တုံးသားခွာစုံရွာတွေမှာယာယီတဲတွေနဲ့နေထိုင်ကြတယ်လို့ကြေးရွာအုပ်ချုပ်မှုတွေကပြောပါတယ်လူဝင်မှုကြီးကြပ်ရေးတာဝန်ရှိသူတွေကစီးရင်ကောက်နေပြီးအခုလိုပြောင်းလာတဲ့သူတွေကိုတန်းတန်းတလောက်အကူအညီတွေပေးဖို့မြို့နယ်အုပ်ချုပ်မှုကပြောထားတယ်လို့လည်းဆိုပါတယ်ပြန်ပြီးပြောင်းလာတဲ့သူတွေကရခိုင်တိုင်းရင်းသားတွေနဲ့အမရိုတိုင်းရင်းသားတွေဖြစ်ပြီးရှေးရခိုင်ပြည်နယ်လက်ထက်ကရခိုင်
RF ထရင်တော့ကိုမင်းသိအောင်ပြပို့တာပါခင်ဗျ။ အကြံဖက်မှုတွေဖြစ်ပွားခဲ့တဲ့ရခိုင်ပြည်နယ်မောင်နှုံမြို့နယ်အတွင်းမှာကျေးရွာတွေတွေ့ထူထောင်ရေးအတွက်အိန္ဒိယနိုင်ငံကလုံချင်းနေအိမ်250ကိုမကြခင်မှာတည်ဆောက်လှူဒန်းသွားမယ်လို့သိရပါဗျ။နေအိမ်တွေတွေလှူဒန်းမှုအတွက်ပြီးခဲ့တဲ့လကမြန်မာနိုင်ငံဆိုင်ရာအိန္ဒိယတမ်မတ်ကြီးနဲ့လူမှုဝန်ထမ်းကစားရေးနဲ့ပြည်လဲနေရာချက်ထားရေးပြည်တော်စုဝင်ကြီးဒေါက်တာဝင်းမြတ်အေးတို့နေပြည
ဒီကိစ္စနဲ့ပတ်သက်ပြီးမြန်မာနိုင်ငံဆိုင်ရာအိန္ဒိယတယုံကဒုတိယသံမကြီး Mr. B. Shane, Atama Dwinwe, Dr. Muthu Kumara Samiroha, Mondo Ditago, February last year, and Satya Nirima, Quincy Lagetabi, Ne in Salo, Tesay Tenerego, Dignima, Nemasuya Town Shidurine, Nitioma Celestunibo Shire, Lule, Tiabare, Diderengo, Arafetrin, Dagomita, and people like Davashe. The kind of name you're buying up the Sidora, you are, ma'am, you are Amnesty International, PBC, and Lunin Chanago, Puega, Digni Pio Labare. Jodu Dapon, Yemin Tatiri, Soya, Aritama, Milan, Piacidore, Yarego, Puzo Zarin, Yeni, Shinlemi,
ဟဲ့ရင်စင်းနိုင်မဲ့ကွင်းတွေလမ်းတွေစက်တက်ချိန်ဆိုင်မဲ့အဆောက်အုံတွေတည်ဆောက်နေပြီးစက်တက်ကြီးဆိုးလို့ရမဲ့အခြေအနေပေါ်ဆောင်နေတယ်လို့ဆိုပါတယ်။ရွာပြက်နေရာတွေမှာအဲ့လိုဘူးလူစားရင်းနဲ့ရှင်းလင်းမြင်ကြီးရယ်ဆိုတာဟာဦးတည်အင်တဲ့ရွာတည်တွေပြန်ပြီးတည်ဆောက်ဖို့လုပ်နေတာလို့သမရယုံညွှန်ကြားမှုကြောင့်ဦးစောထေကပြောဆိုထားတယ်လို့ရွာညာရွာတွေကိုမိရှုမောင်းထုတ်တယ်ဆိ
ဒီနေ့အတွက်အမေရိကန်ဒေါ်လာ1ဘီလီယံနီးပါးလိုအပ်မယ်လို့ကုလသမဂ္ဂအရာရှိတွေကပြောပါတယ်။လက်ရှိပြဿနာဟာအတိတ်ထက်ပဲပေါ်ပေါက်လာခဲ့တာဖြစ်ပြီးဒုက္ခတွေဟာလက်ထဲဘာမှမပါပဲလူကြီးသာရောက်လာခဲ့ကြတာဖြစ်လို့လိုအပ်ချက်ကအလွန်အလွန်ကြီးမားလာကြောင်း သူတို့ကိုဆက်လက်ထောက်ပံ့ကူညီနိုင်ဖို့မျှော်လင့်နေကြောင်းကုလသမဂ္ဂဘင်္ဂလားဒေ့ရှ်ထံကြီးကပြောပါတယ်။ဒုက္ခတဲ့ကူညီဆောင်ရှောက်ရေးအတွက်ဒီသတင်းပတ်အတွင်းဂျနီဗာကကုလသမဂ္ဂညီလာခံမှာရန်မုံငွေဒေါ်လာ1,950တောင်းခံခဲ့ပါတယ်။ပြီးခဲ့တဲ့နှစ်အောက်တိုဘာလကဒေါ်လာ346ဒန်ကူညီဖို့နိုင်ငံတွေကကတိပြုခဲ့ကြပြီးဖေဖော်ဝါရီလအထိဒေါ်လာ430လေးဒန်လိုမယ်လို့ကုလသမဂ္ဂကပြော
ပြန်ပြီးစတင်မယ်ဆိုတာလည်းရှင်းရှင်းလင်းလင်းမသိရသေးပါဘူးဒီအတွင်းတနင်္ဂနွေနေ့ကမြန်မာနဲ့ဘင်္ဂလားဒေ့ရှ်နိုင်ငံနဲ့ဂျာဆောင်တပ်ဖွဲ့တွေပူးပေါင်းပြီးနေဆက်တျှောက်ညစေနာယီကနေမနက်စေနာယီကနေညစနေနာယီထိပူးတွဲပြီးကင်းလင်းခဲ့ကြပါတယ်ဘင်္ဂလားဒေ့ရှ်ဘက်ကလည်းဂျာဆောင်တပ်ဖွဲ့ဝင်15ဦးမြန်မာဘက်က19ဦးပူးပေါင်းပြီးနေနိုင်ငံချစ်ကြီးရဲ့တရားကနေတမ်ဘရူ
ကျွန်တော်တို့ကလည်းဒီနေ့ကလည်းလက်လက်နေတဲ့စီမံသားရေးဝန်ကြီးနေရာအတွက်ဒီနေဝန်ကြီးချုပ်အစုပြုတင်သွင်းထားတဲ့တောင်ကုန်းမြို့နယ်ကပြည်နယ်လှုပ်တော်ကိုယ်စားလှယ်ဦးဝင်းမြင့်ကိုဒီကနေ့ရခိုင်ပြည်နယ်လှုပ်တော်အစည်းအဝေးမှာကံကွက်သူမရှိတဲ့အတွက်တည်ပြုခံရလိုက်ပါတယ်အဲ့လိုမျိုးဝန်ကြီးနေရာအတွက်တောင်ပေးခံတဲ့အတွက်သူ့အနေနဲ့အကောင်းဆုံးဖြစ်အောင်ကြိုးပမ်းသွားမယ်လို့ဦ
ဒီမှာရှိတဲ့မျိုးတွေအရောတော်တော်ဖုံးပြအောင်လုပ်ရမှာပေါ့အဲဒါတော့ကျွန်တော်ရဲ့ဒါဒီကအုပ်ဒီစီပေါ်နော်ဒီဒီတွေအကျိုးဖြစ်သွားမဲ့လုပ်ငန်းရဲ့ဒီကိုအုပ်ဒီဒီလုပ်မယ်ဆိုပြီးတော့အဲဒီဆက်စုပါပဲအပေါင်းဆုံးဖြစ်အောင်တော့ဥစားပြီးလုပ်လို့ပါမှာပါပြည်နယ်ဝန်ကြီးနေရာခန့်အဖို့အတည်ပြုခံရတဲ့လွတ်တော်ကိုယ်စားလှယ်ဦးဝင်းမြင့်ဟာပြီးခဲ့တဲ့2004ခုနှစ်ကလွတ
ကိုခံဖို့ပြည်내ဝန်ကြီးချုပ်ဦးညီဖူးကပြီးခဲ့တဲ့မတ်လ9ရက်နေ့ကကျင်းပတဲ့ရခိုင်ပြည်내လွှတ်တော်အစည်းအဝေးမှာအမည်စင်းတင်လွှဲခဲ့တာဖြစ်ပါတယ်ဒီကနေ့ရခိုင်ပြည်내လွှတ်တော်ကအတည်ပြုချက်ကိုနိုင်ငံတော်သမ္မတဆီကိုပေးပို့မှာဖြစ်ပြီးသမ္မတကစပီးအတည်ပြုထုတ်ပြန်မှာဖြစ်ပါတယ်ရခိုင်ပြည်내စိုးရွားဖွဲ့မှာအရင်ဆုံးကစီဝင်သားရေးဝန်ကြီးဖြစ်ဆောင်ရွက်ခဲ့တဲ
ပြီးခဲ့တဲ့ဇန်နဝါရီလတည်းမှာတောင်ကနေရက်စဲခံရရတာလည်းဖြစ်ပါတယ်ဒီသတင်းကိုအားလုံးသတင်းတော့ကိုမင်းသိအောင်ပေးပို့တာပါခင်ဗျာ ကရင်ပြည်နယ်အခြေစိုက်ကရင်ငယ်ရေးပါတီ၄ခုပူးပေါင်းဖွဲ့စည်းထားတဲ့ကရင်အမျိုးသားဒီမိုကရက်တစ်ပါတီထိပ်ပိုင်းခေါင်းဆောင်တွေကိုဒီကနေ့ရွေးချယ်လိုက်ပါတယ်။လာမယ့်2020ရွေးကောက်ပွဲမှာကရင်တမျိုးသားလုံးရဲ့ဆန္ဒအရတပါတီဖြစ်မြောက်စီလိုတဲ့ဆန္ဒနဲ့ပေါင်းလိုက်တဲ့ပါတီရဲ့လုံခြုံရေးကိုရွေးချယ်လိုက်တာလို့ပါတီဥက္ကဋ္ဌဖြစ်ရွေးချယ်ခံရတဲ့မန်းအောင်ပြည်စိုးက
ဒီလိုမျိုးရပြင်မဲ့ဆန္ဒရှင်တွေရောရဲ့ဆန္ဒအရင်ပါတီများတပါတီပဲဖြစ်အောင်ပူးပေါင်းနိုင်မှာပဲအောင်မြင်မှုရလာနိုင်မယ်ဆိုတော့တိုက်တွန်းချက်ပေါ့လေအမြင်အကျဉ်းချပေးချက်အရရောကျွန်တော်တို့ပါတီမှာတောင်းဆက်လူတွေတည်းအမြင်အရရောအဲ့ဒါလိုပါတီပူးပေါင်းမှာမယ်နည်းနည်းလေးအချိန်ကောင်းမယ်အောင်မြင်မှုရလာမယ်ဆိုတော့စဉ်းစားတွေးဖို့ကျွန်တော်ပေါင်းလာနေပြီပါခင်ဗျာ ဒီနေ့ကရင်ပြည်နယ်ဖအံမြို့မှာကရင်မြို့သားဒီမိုကရက်တစ်ပါတီထိပ်ပန်းခေါင်းဆောင်နေရာတွေဖြစ်တဲ့ဥက္ကဋ္ဌဒူဥက္ကဋ္ဌအတွင်းရေးမှူးဘိုလုံးမှုဆောင်ဘိုကော်မတီဝင်စတဲ့ခေါင်းဆောင်32ယောက်ကိုရွေးချယ်ခဲ့တာဖြစ်ပါတယ်။ကရင်ပြည်နယ်အခြေစိုက်ကရင်နိုင်ငံရေးပါတီ၃ပါတီကိုပြီးခဲ့တဲ့ဖေဖော်ဝါရီလတုန်းကဖျက်သိမ်းလိုက်ပြီးပါတီတစ်ဖွဲ့စည်းလိုက်တာလည်းဖြစ
ဒီကဝယ်မတိုင်ခင်ကလေးကခုနှစ်ကြိမ်ဆွေးနွေးခဲ့တာဖြစ်ပြီးပါတီပေါင်းစည်းရေးသဘောတူပြီးပါတီအမှတ်တဆင့်တဲ့နံပါတ်တွေဆွေးနွေးချိန်မှာပြတ်ပြဲခဲ့ပါတယ်။
ကိုယ်ရဲ့မျိုးသားဒီမိုကရက်တစ်ပါတီဟာတန်းတူရေးကိုပိုင်ပြဋ္ဌာန်းခွင့်ရှိတဲ့ဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေးကိုဥတီတာဖြစ်ပြီးရင်းကျင်းရေးနဲ့မျိုးသားညီသားရေးကိုဦးစားပေးလှုပ်ဆောင်သွားမယ်လို့မန်အောင်ပြောဆိုရပြောပါတယ်ရှင်။ ဒီနေ့အတိုင်းဒေသကြီးအစိုးရနဲ့လွှတ်တော်ကြားအငင်းပွားနေတဲ့စီမံကိန်းတွေကိုလွှတ်တော်ထံကိုတင်ပြဖို့လိုမလို့ဆိုတဲ့ကိစ္စနဲ့ပတ်သက်လို့ဖွဲ့စည်းပုံအခြေခံဥပဒေခုံရုံးစီကိုတင်ပြပြီးအစုံဖြတ်ခိုင်မယ်ဆိုတဲ့အစီအစဉ်ကိုဆိုင်းငံ့လိုက်တဲ့ဟာလွှတ်တော်တရားလုံးရဲ့သဘောထားမဟုတ်ပဲလွှတ်တော်ဥက္ကဋ္ဌတဦးရဲ့စုံဖြတ်ချက်ဖြစ်တယ်လို့ကိုယ်စားလှယ်တွေကဒီကန
ตะเนมาอีမျိုးเนี่ยต้ายหลွတ်တော်กูซะเลยอู้เย็นเนี่ยสวยก็ပြောပါတယ် အဲ့တော့သူ့ရဲ့သဘောအနာတခုတည်းပဲဗျကျွန်တော်တို့စီတိုင်ပြီးထားလို့ရမရှိဘူးဥက္ကဋ္ဌသဘောဆန္ဒတခုတည်းနဲ့သုတ်ဖြတ်လို့မရဘူးဗောနော်တကယ်သူအဲ့လိုသုတ်ဖြတ်မယ်ဆိုလွတ်တော်ကိုယ်စားလေရဲ့ဘောရမတ်ချ်ယူဖို့လိုအပ်တာဗောနော်ဟိုလည်းအများစုကအဲ့ကိစ္စရှော့လိုက်ပါကွာလို့ပြောလို့ရှိတော့သဘောဗောနော်ကျွန်တော်တို့ကတော့ခုံရုံသုတ်ဖြတ်ကိုခံယူမယ်ဆိုတဲ့ဘက်မှာကျွန်တော်တို
ဒီကြကြတီးရဖို့လိုအပ်တယ်လို့ပြောပါတယ်။တိုင်းထဲမှာဆောင်ရွက်မဲ့စီမံကိန်းတွေကိုလွှတ်တော်ရဲ့ခွင့်ပြုချက်ယူစရာမလိုပေမဲ့လူအယင်ပဲစီမံကိန်းကိုမဆိုလွှတ်တော်ကအစိုးရအဖွဲ့ကိုခေါ်ယူပြီးကြားနာခွင့်ရှိတယ်လို့ဥပဒေမှာပါရှိပေမဲ့အဲ့ဒီချက်ပေါ်မှာတိုင်းအစိုးရနဲ့လွှတ်တော်ကြားနားလည်မှုကွဲနေတာဖြစ်နိုင်တယ်လို့လည်းဦးရဲမြင့်စွာကသူ့အမြင်ကိုပြောပါတယ်။တိုင်းအစိုးရအ
ဒီကနေ့ကျွန်တော်တို့တင်ပြဆောင်ရည်လေလို့သိရပါတယ်။တရားချောင်းမြို့နယ်ကငါးလီလန်ဈေးစီမံကိန်းကနေစပြီးတိုင်းစွန်းနဲ့တိုင်းလွှတ်တော်ကြားမှာအခုလိုအရင်ပွားနေတာတွေဖြစ်လာတာပါ။အဲဒီစီမံကိန်းကအကြံဉာဏ်ငါးသန်းအထက်ယင်းနှစ်မြောက်နံမှုဖြစ်တဲ့အတွက်ကြောင့်ပြောင်းစုအစိုးရကလုတ်ပိုင်ခွင့်ပြုလာတာဖြစ်တယ်လို့တိုင်းဒေသကြီးလွှတ်တော်ကတည်စရာမလိုဘူးဆိုတဲ့သဘောမျိုးကမဖြစ်သင့်
ခိုင်ရန်ဖြစ်ပွားမှုကိုရှောင်ရှားကြဖို့ထိုင်းနိုင်ငံဆိုင်ရာမြန်မာတန်ရုံးရဲ့လုံတမတန်ရာရှိယုံကတတိပေးကြေညာလိုက်ပါတယ်။အခက်အခဲတွေဖြစ်ရင်ဆက်သွယ်ရအောင်ဖုန်းနံပါတ်တွေပါထည့်သွင်းပြီးထုတ်ပြန်ထားတဲ့အကြောင်းထိုင်းနိုင်ငံဆိုင်ရာမြန်မာတန်ရုံးရဲ့လုံတမတန်ရာရှိဦးဦးခင်မောင်ကပြောပါတယ်ရှင်။ ခဲ့တဲ့ဖြစ်တဲ့အခါမှာခက်ခဲလေးတွေဖြစ်တဲ့အခါမှာကျွန်တော်တို့ကလည်းလမ်းအမြီဆက်သွယ်အောင်ဟိုကျွန်တော်တို့ထုတ်ပြန်ထားတဲ့သဘောပေါ့။ကိုမြန်မာနိုင်ငံသားအလုံးသမားတွေဆိုတော့မှကျွန်တော်တို့ဘက်ကဆက်သွယ်ရလဲလဲလို့ရှိရင်အကူအညီပြီးဆောင်ရွက်ပေးနိုင်တဲ့သဘောပေါ့ဗျ။လျှံချစ်တာတော့ဘာလို့ဟာချစ်တာဆိုရှားပါတယ်။အလို့ရှင်တဲ့အလုံးသမားပြဿနာလောက်ပဲနည်းနည်းလေးများတာပေါ့။
ဒီနေ့ကတော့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 
ထိုင်းနိုင်ငံတောင်ပိုင်းကပီးမြို့မှာစစ်ဆေးရုံမှာအလုံးလုံးနေတဲ့မြန်မာလူသမား၃ယောက်ရိုက်ခံရပြီးနောက်ပိုင်းမှာအခုလိုတတိပေးချက်ထုတ်ပြန်လိုက်တာလည်းဖြစ်ပါတယ်ဒီသတင်းကိုRFA သတင်းတောင်မတ်တီရီမင်းစင်ပေးပို့လိုက်တာပါရှင်သတင်းပထမပိုင်းကတော့ဒီလောက်ပါပဲခင်ဗျာ အရဖေတင်းနန်နိုင်ငံအစည်းအဝေးဆက်လက်အသံလွှင့်နေပါတယ်။မခင်ကြီးအခုတော့ကျွန်တော်တို့ဒီမောင်နှောက်ဘက်မှာစစ်တပ်ဖက်ကနေပြီးတော့အဆောက်အုံတွေစောင့်နေရဆိုတဲ့ကိစ္စနဲ့ပတ်သက်လို့အမှတင်ပြမယ်ဟုတ်လား။ဟုတ်ပါတယ်ရှင်။ရခိုင်ပြည်နယ်မောင်နှောက်ဒေသကဒီဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကိုထွက်ပြေးသွားတဲ့ရိုဟင်ဂျာမွတ်စလင်တွေရဲ့မီးလောင်ပြင်းဒီနေအိမ်မီးလောင်ပြင်းနေရ
ဒီနေ့ပြောလိုက်တာနဲ့ပတ်သက်ပြီးမောင်နှောခရိုင်ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးလှထွန်းကျော်ကိုဆက်သွယ်မိမြန်ထားတာနားဆင်ရမှာပါရှင် Amnesty International လို့ခေါ်တဲ့လူခွင့်ရေးဖွဲ့ကြီးကဒီနေ့ပြောတာပေါ့နော်ဘင်္ဂလားဒေ့ရှ်ကိုထွက်ပြေးသွားတဲ့ဒီရိုဟင်ဂျာမွတ်စလင်တွေရဲ့နေအိမ်တွေနေရာတွေ
ဒီလောင်ပြင်းနေရာတွေမှာပေါ့လေမြန်မာစစ်တပ်ကဘူလိုဇာတွေနဲ့ထိုးပြီးရှင်းပြီးတော့စစ်စခန်းတွေရဟယင်စစ်မဲ့နေရာတွေလမ်းတွေဖောက်နေတာတွေ့ရတယ်ဆိုပြီးတော့ပြောရခြင်းဆရာဦးလာတွန်းကျော်ဒီကိစ္စနှစ်ပတ်သက်ပြီးတော့ဗမာတိထားတာရှိပါလေဟိုအဲ့ဒီနေရာတွေမှာတကယ်ပဲမြန်မာစစ်တပ်ကဒီစာအုပ်တွေစောင့်နေတယ်ဆိုတာရောဟိုတည်ရတာတွေရှိပါလားရှင် ตัวเราลดตัวย่อเนี่ยตะลาลောက်ฉิบิก็โตชิเกรงว่าดอดีไอ้ล่ะนปိုင်းชื่อเหมองโตตองปိုင်းเหมี่ยวปိုင်းชื่อเลยสรุปหลาตรงว่าชื่อตรงว่าเหมี่ยวปိုင်းมาดีโลหาမျိုးลงว่าโหเหมี่ยวปိုင်းเสียราดอดีโหดีเนเจอร์จองฐานะชุบชื่อได้ปိုင်းโหเปล่าป่ะเอ้อไอ้นี่เป็นตะปိုင်းลงว่าดอดีโหบุรุษาเนี่ยโทพี่รอดูบาซาวพี่ๆบาตะคู่มาหลุดออกไม่ชื่อได้อู กูแลดีเนเมียหลูดีเนี่ยอาศัยตัวเลุเตไปมาเลยบ้ามาเลุดาတော့မရှိတောင်ပိုင်းမှာတော့ဒီမြင့်လို့တော့ဘာတော့ဒီအဲ့ဒီနားမှာပဲတနေရာနေရာလောက်ပဲသူတို့နေချောင်းအတွက်လာတခြားအတွက်လာတော့မသိဘူးအဲ့လိုဟိုတရားနေရာမြင့်လို့နေရာနားလောက်မှာတော့တရားနေရာလောက်တော့နည်းနည်းလမ်းနာကတ်နေတဲ့ဟိုမိလုံပြင်းနေကိုနည်းနည်းကြီးတာပါတာအဲ့ဒါတော့ပေးခဲ့တယ် แกเนี่ยป้ายก็บ้ามาไม่ตีอะไรโอเคดีแอมเนสตี้อินเตอร์เนชั่นแนลพวกนี้อ่ะดีนี่ပြောတာဆိုတော့လေဒီကြားထဲမှာများပေါ့လေဒီမြန်မာစစ်တပ်ဘက်ကအဲ့လိုမျိုးမီးလောင်ပြင်းနေရာတွေကိုစစ်စခန်းတွေစောင့်နေတာတို့နောက်ထပ်ကြားတာမျိုးတွေရောရှိပါလားအမရှိဘူးမရှိဘူးကျွန်တော်ကလည်းအဲ့ဒီဦးရထိုးတို့ဒီမြို့နယ်ဦးချိုးမှုဦးမြင့်ခိုင်တို့ကဆက်တွေ့ရှိနေတာပဲလည်းတခါသုံးရက်တခါရေးကြည့်ရင်ကြ
โอ้เจ้าข้าในบารีชาวเนรในใจดีหัวมาเจริญไลน์อันนี้นะมาตามยูเราไปโซเชียลมีเดียก็ติดเนี่ยทรานด์อะไรแล้วว่าจะเดินห้องมือสุดาเลยแล้วไม่จีโร่เลยตามเล่มห้องมือเราเยอะนี่ครับโอเคนั่นก็คือสมัยที่มาเลเซียที่เป็นอะไรสักก็ทัดตัวจ่ายเลยยังข้าในใจนั้นยูนเวสเวนเนียจ่ออากูมองโน้ตไปกูเปลี่ยนมีรอบยังช่วยนั่นเลยลุติอะไรที่ไปด้วยมาเลยสรุปอุลาตุนจอดีกิสานเนี่ยปัตตาบีรอบบางยันตีอะไรสิบาลเลเซีย อะไรอยู่ใต้ดาเนียบ่ยังข้างใต้ดาเนียสุดสุดบ้านเราโกลงอินทางยูเช่าเสียจูฮะลุยเนียนะคนเสียบ่อะไรยังข้างใต้ดาดีจ้ารออังเดียมาเขต่ายอีสานยังนี่มาเขต่าโคนาบิโรทาร์เอ็มอยู่ใต้ดาจ้ารออะไรตุ๊กเป็นก้ามอยู่ยามาตะพ่อนับบิโรอุดีเรียกู อีเปลี่ยนเลยทุกอย่างเลยที่ชาวเมียเนี่ยนี่น่าเชื่อใจที่ต้องน่าข้อสงสัยเนี่ยมาตะเพื่อต้องเพื่อคุยบิดอ๋อยาวในใจเลยลูกพี่อะไรโอเคโอเคโหตัวเราป้าเจ้าเปลี่ยนหลังจากเรื่องลอยตีอะไรเช่นที่ไอ้มาลูกสาวกันจะเสียงกีโร่หูโอ้ยในบ้านเสียงอะไรก็ตัวเรื่องลุยอะไอ้มาเชื่อใจบิดลูกสาวเรื่องตัวแทนได้ในไทยเนี่ยลูกสาวเรื่องมาจะบ้าเข็นดูหูประชาตีน่าเข็นดูหูพี่สิเลย สุดยอดตัวแต่ยังเลยบ้ามาอยู่อยู่สองปีลุงไปหูสุดยอดน้าตัวเองอะไรเนี่ยเลยสุดยอดโอ้ชิงชาวเดียร์ไปเลยสิเดียร์ตัวพี่ชิวมวยอาวูดามิวเรนนิมิวจงตัวพี่นิมุขีลาโรตัวลายาเรลโลเอลโลเบอว่าเจ้าเห็นตีอะไรบ่สุดยอดตัวเรื่องกูไม่รู้กูยืนไปนี่เลยลุยเอาอุลาจงจารุตีอะไรเช่นเบียสุดยอดอันนี้เนี่ยเราลุลุเจ็บบ้ากูยิ่งมารอมาเป็ดกู กูเดี๋ยวจะรู้เสียสูบไปดีอะเวเดี๋ยวนาเชียนดีมีผ้าเรียบภาษาเนี่ยสูบไปแล้วตัวเองโอ้ตลาดอาซาตอนนั้นตอนไหนเอาไอ้ลูกตัวพี่มาทับปัญหาเลยสุดาโก้ปีอะไรโอเคนั่นก็ว่ากูดีมองโน้วนี่เป็นอะไรสักกูทัดตัวเลยมุสลิมเนี่ยปัตตาบีรอบอลเลยทัดตัวดูเรียนปัตตาบีรอกูเปลี่ยนเวลาไม่เชนีบอลเลยน้าสุยาเบกับเปลี่ยนเลยเล็กแค่เชนีน้าสาวเชนีสุยอุลาจงจารุปามยาตีอะไรสิเลยเช่น ตัวเราอยู่เช่นที่จีมามาเนี่ยโอ้แต่เก่งกว่าใครๆมีอยู่ตรงเนี่ยเดียมีมาเนี่ยสุยาเวฟที่ที่คุณเล่นกันพูดจีกับที่ที่ตัวกูโอ้แต่ไม่ในใจโลกใครเดี๋ยวปงจะมีอยู่สุยาสุยาก็เตรียมคอยตัวเราลามะปงจะบอกสิเดตัวเราดีเนี่ยมีมาอยู่เช่นที่กูจีจีมามาก็งั้นจะไปรอพูดสิที่กูก็ไปลงมือบีมาบ้ามาหน้ามือเลยตัวตุ้งตั้งได้ดีกว่าดีปัญญาไม่ได้เด็ดเป็นยังไงมีอาจูบชิงชอบบีรอ ดีขึ้นยังไงก็รู้ลงว่ามันตัวอู้ตัวเด็กก็เด็กตั้งไม่สุดเลยหามีว่ากูเลยชินใจอะไรไปตัวเราชินใจมันยิ่งรู้แต่ข้างอะไรดีขณะนี้สิ่งดัวชินอะไรกูเกี่ยวลมยังไม่ได้เลยไอ้ดีดูข้อที่สักครั้งตัวเราต้องสูญเสียในเส้นที่เชื่อสิ่งไอ้ในเส้นที่เชื่อมาอีกที่สุดว่าเว้นเว้นที่ตัวเราตั้งยังได้พี่อเมรู้เลยจะตัวคนเชื่ออเมรู้มันยังไงสุดยอดโอชุมอากูลงว่าตัวเราเล่มขังกู
นั่นก็คือสองชาวเดียวพูดเนี่ยแม่แต่บาร์ดลาลาโกมีมาสู้ยากาลักขันเปียแม่สุดเลยต้องสู้เช็ดเดียมาที่นั่นเนี่ยต้องสู้เช็ดดีกูด่าพูดไอ้ที่คุกก็อุ้งสูงเนี่ยพูดไปแล้วดูรู้โน้มวิมาดามิโอเชนชาวทาร์โรที่ดูรู้เปียงเวลาแม่เชนเนี่ยลาลาก็ที่ปงแสนแต่เช่นเนาะแต่บอกอย่างเนี่ยยาวเนี่ยแม่ลาลาตัวเวเนี่ยเรื่อยๆลงมีเนี่ย โอเคกูดีเจ้าแพทย์ด้วยเย่ชิงเช้ามูอันนี้ด้วยเนาะอะไรกูมองโนมาโยกูนอกแท้ปามยาจ้าราชีบาลเลยเนี่ยชิเจนี่มองโนเย่ลงจงเย่เจนี่ส่วนเยอะอุลังตุนจอบปามยาเปียวหนึ่งเลยเช่มองโนเจนี่ก็รอดกูเจนี่ที่เจ้าแพทย์ธรรมดีอ่ะเว้นบีมาเจ้าแพทย์เนี่ยเนี่ยมาเยาว์เนี่ยด้วยดีที่สุดเลยฮะมาปอดีกูบ้ามาเนี่ยบ้ามาใครก็ชิดอ่ะโอ้มองโนมีเอาไปนะยัวเนี่ยเนี่ยมาชิบเลยแม่โตจะต้องจะดีมา คุยธรรมดีอ่ะเทศธรรมดีอุศุลัยพูดไปแล้วมาเยาว์ซะเชียวซะเอลูอุศุลัยพูดไปแล้วโตต่างดีมาคนนั้นมาย่าเราหน้าย่าหน้าอีกว่าเลยลุยย่าเนี่ยตัดไปแค่เดียวพี่ชายพี่ชายลุยก็เลยดามิโออนาคตเป็นอะไรลุยลุยยังก็ปุ่งแต่มิโอลุยแล้วนั่นกันนี่เนี่ยบารีเนี่ยลุยเชิงชาวบิโรตันนี่นั่นดีมันนี่เนี่ยลุยรอมไม่ลงไหนมิชิบุแต่ไม่เอาไปจะคุยมาเราตันนี่นั่นดีดูข่าวเดียวยังก็ โอ้ยมีอยู่พลังลูกจ้างเนี่ยตัวต่างว่ามีก็อาคูบีมาลูกจ้างเนี่ยลุยอาตัวต่างเลยไม่ต้องไหนบุเลเล่ไม่ใช่ไหนบุสุดท้ายเนี่ยตัวเร่แค่เจ็ดเดียวกลุ่นลูกจะตุยเนี่ยอะไรบ่ตัวเร่เลี้ยงลิตรลูสุดท้ายลุงชงยังพูดว่าเลี้ยงเนี่ยตระการเองว่าอารมณ์ลุงชงบีมาเอาเทมิโรเล่มาท่านไหนบุเล่แต่ไอ้ลิตรเนี่ยอะไรมาท่านไหนดีขันเป็นเนี่ยอะไรอ่ะยี่เจ้าพระธรรมอาสาสุเรฮาตัวลิเล่บอกว่าเนี่ยพงกันเนี่ยจะเส้นต
ဒီမှာတော့ရခိုင်ပြည်နယ်မောင်နှံဒေသတွင်မှာမြန်မာစစ်တပ်ကစစ်ထေဆိုင်အဆောက်အအုံနဲ့ ဒါကတော့ရခိုင်ပြည်နယ်မောင်နှံဒေသတွင်မှာမြန်မာစစ်တပ်ကစစ်ထေဆိုင်အဆောက်အအုံနဲ့ဆောက်လုပ်နေတယ်လို့ Amnesty International ကလူ့ခွင့်ရေးအဖွဲ့ကြီးကပြောလိုက်တာနဲ့ပတ်သက်ပြီးဆက်သွယ်မင်းမြန်တင်ပြခဲ့တာပါ ကိုနေရင်ကျော်ကြီးအခုတော့ဒီရန်ကုန်တိုင်းဒေသကြီးအစိုးရရဲ့စီမံကိန်းယူနယ်ပတ်သက်ပြီးတော့လည်းတင်ပြဖို့နော်ဟုတ်ကဲ့ပါရန်ကုန်တိုင်းမှာအစိုးရဆောင်ရွက်နေတဲ့စီမံကိန်းတွေကိုလွှတ်တော်ဥပဒေမှာမပြထမ်းသိမ်းဘူးဆိုပြီးတော့အမှတ်တွေကထောက်ပြကြပါတယ်ဒါကြောင့်အစိုးရကလွှတ်တော်နဲ့ကင်းကွာနေတယ်လို့ဝေဖန်ထောက်ပြနေတဲ့ရန်ကုန်တိုင်းစိတ်ကြီးခဏတို့မဲဆန္ဒနယ်ကလွှတ်တ
ကျွန်တော်ကတော့ကွာဟာနေတဲ့အချိန်လေးတွေကျွန်တော်ကြားတယ်လေနောက်တစ်ခါဒေါက်တာနာမင်းကိုယ်တိုင်လည်းလွတ်တော်နဲ့လွတ်တော်ကိုယ်စားလဲဆိုတာရန်ကုန်တိုင်းဒေသတွေမှာရှိတဲ့သလားဆိုတာမျိုးဒီမေကွန်းထုတ်ပြီးမေးတာမျိုးလည်းကျွန်တော်တွေ့ရတာ။အဲ့တော့ဘယ်လိုအချိန်နေဖြစ်နေလဲဆိုတာပြောနိုင်တယ်လို့ပြောပြပါလားခင်ဗျာ။ဟိုအချိန်လေးကဆိုတော့ဟိုဖြစ်နေတယ်တော့မဟုတ်ပါဘူး။ဒါပေမဲ့
ก็ซื้อเรื่อยๆไปอุบลจังมานี่ว่าจะพาพาลาลาเลยสุดหรอไว้ซีดีซีฮะที่ช่วยสั่นๆโรงงานนี่กูเลิกไปเนี่ยสุดเลยที่เช็ดยาพาลาเลยไอ้เราจะมารู้ว่าไว้ซีดีซีโอที่เซจินาก็อันนี้ที่ดูอัตราส่วนเงินสามุนโรงงานที่สั่นลงสองเดทำไมจะคุ้มเงินเราที่เซจินเนี่ยอันนี้ยากสิอ่ะที่ไว้ทำไมเนี่ยผู้บังคับเลยโรงงานนี่กูเลิกไปไว้ซีดีซีมีอุบัติเหตุจริงบุ ดีโอมาเชื่อใจนะที่เด็ดจะมารู้ว่าดีอุบลจังก็เป็นเนื้อขามาดีซีวายลงเงินแสนกิจการยาสูเรพอจะเรียกขั้นกันอะไรกูแล้วดอกกูเรียกกูลงงานเลยท้าวเป็ดเช็ดเนี่ยที่ดูเรื่องลงงานเลยที่ฮะกูมาเทปเป็นสิ่งจริงเอ็นลูบาเวที่นี่อันลงงานเลยจะดูอะไรอยู่ป่าเลยมะกูว่าไว้ซีดีซีเย่อุบลมาขยายเลือกคุยได้ทนายบ้านนั่นจะต้องคุ้มชีวิตที่นั่นจะต้องคุ้มอะไรบีโร่มีแต่ลงงานเลยกูต้องฟังใจเลยตัวต่อเลยกูสุ่ยขยายสูเรื่องสิ่งอับจ้าวเด ทำไมแม่ตัวก็จะเป็นมาอามาไปฟรีสูเรทำเนี่ยจะเป็นมาซีวายลงเนี่ยลูกไก่เนี่ยสูเรไอ้ขนาดเนี่ยกูปองท่าเลยไอ้รอมันเนี่ยตัวลูกเด็กซีเวกูจะมารู้พัฒนาเด็กขามาจูโร่เนี่ยคอร์ปอเรชั่นสูเรปงจันยูเล่ที่นี่ร้านยูตัวใหญ่เลยทำไมแม่จะมารู้ชุดดอกกุ้งเนี่ยสีฮาบอมาเป็นมิชิมูจะมารู้ว่าที่เซจินาก้าฮัลโหลไวซีดีซีก็พังลูกชิ้นนั่นเลยลูกชิ้นเนี่ยฮาดีกูกูไม่ได้มาพังวิ่งเอาตะขาเลยเทซีจินเนี่ยถ้าส่ว
ဒီလိုမျိုးတွေဖြစ်သွားမယ်ပေါ့နော်။ညောင်နိုင်ငံကြီးဒါကြီးတော့ကိုယ်စားလှယ်တွေနဲ့လိုအပ်ပါသေးသလားလို့မေးရတဲ့အချိန်မှာဘာဖြစ်လို့လဲဆိုတော့
YCDC အတွေ့အမှုကချက်တော်မှာတဲ့တင်ကြဖားတဲ့ဥပဒေအတီးပြုပြီးဖြစ်စီအတီးမပြုပြီးဖြစ်စီဒီJVလို့ကိုယူရထားပြီးဖြစ်တဲ့အတွက်ဥပဒေအစ်အတီးမပြုရင်လေတဲ့ JV အစ်လုတ်ပိုင်ခွင့်ရှိတယ်ဆိုတာပြောကြလိုပါတယ်လို့သူကပြောသွားတယ်အဲ့တော့သူဘာကြောင့်ဒီလိုပြောရတာလဲလို့ကျမတို့ကပြောချင်တာကဥပဒေကအတီးပြုပြီးဖြစ်စီအတီးပြုပြီးဖြစ်စီလုတ်ပိုင်ခွင့်ရှိပါတယ်ဆိုရင်ရှီတော်စုကပြဋ္ဌာန်းထားတဲ့ဥပဒေနဲ့ညီ တိုင်းဒေသကြီးတို့ကပြည်내အတွင်းမှာဆောင်ရွက်နိုင်တဲ့စီးပွားရေးကိစ္စရများဆိုပြီးတော့ပြဋ္ဌာန်းထားတာတော့ရှိတယ်။သို့တော်လည်းဒါဒီ YCDC ကပြဋ္ဌာန်းထားတဲ့ဥပဒေထဲမှာမပါဝင်ဘဲနဲ့ဖွဲ့စည်းပုံခြေခံဥပဒေမှာပြဋ္ဌာန်းထားလို့လုပ်ပါတယ်ဆိုရင် YCDC ရဲ့ပြဋ္ဌာန်းထားတဲ့ဥပဒေထဲမှာပါဝင်အောင်ထည့်ဆွဲလိုက်ကျမတို့ကပြောတာ။အဲ့တော့မထည့်ဆွဲဘဲနဲ့ YCDC မှာတော့ဥပဒေပြဋ္ဌာန်းထားတာမပါဘူး။သို့တော်လည်းဒီဘက်ကဖွဲ့စည်းပုံခြေခံဥပဒေမှာပြဋ္ဌာန်းထားလို့လုပ်ပါတယ်ဆိုရင်ဒါတွေကအကြောင်းကြားချက်မကောင်းဘူးလို့ကျမတို့ပြောချင်တယ်။ โอเคซีเวนตายาอเนเนี่ยหลุซีไว้ลงงานนี่ลงมั้ยส่วนยอเส้นปี่บ่ล่ะอะกูตรุมะเนี่ยซีไว้ลงได้เทมาดีซีเวนตายาเนี่ยปอนเนาะอะยาชื่อเนี่ยอคนก้าวงวยเด้อ่ะนี่พี่รอตรุอ่ะต้งซ้วยมาบ่หุบเพิ่นเนี่ยอดิก็รอปอนเนาะดีดีเมออกมาลุกท่าได้ยูเลตติไปไลน์นี่ปอนเนาะ ဒီပိုက်လိုင်းတွေကိုနှာရန်ချင်းဖြင့်ဝင်လာမဲ့ဝင်ငွေတွေနဲ့လမ်းတွေကိုအစင့်စင့်တင်တယ်လို့ပြောတယ်။အဲ့ဒါဒီကျမတို့ကတစ်ခုကြောက်ပါတယ်။ဘာဖြစ်လို့လဲဆိုတော့ပထမတစ်ခေါက်တုန်းကကမ္ဘာ့ဘဏ်က ချင်းငွေ134တန်းကျမတို့ဒီ ချောင်းမြုံနေမှာပဲသုံးဖို့134တန်းမှာအဲ့တော့ဒီငွေကိုဘယ်ကပတ်စံနဲ့ပြန်ဆက်မှာလဲလို့ပြောတဲ့ခါကျတော့ကြီးသူတွေအခွန်ဆောင်တဲ့ရေဘိုးရေကားကနေပြီးတော့ရရှိတဲ့ငွေနဲ့ဆောင်မယ်လို့ပြောတယ်။သို့တော်လည်းနောက်ပိုင်းကျတော့ဒီအတွင်းမှုရပဲကျမတို့တို့တော်မှာလာရှင်းကြတာရှိပါတယ်ဟုတ်လား။ဂျန်ကုန်တိုင်းတိုင်းလုံးမှာတဲ့ရေဘိုးရေကားကစောက်ခံလို့မရရှိတာရှိနေတယ်တဲ့ရေဘိုးရေကားကအားနည်းနည်
ဒီကိုကျွန်တော်တို့ကအခုလုပ်ချင်တဲ့လုပ်ငန်းတွေအဖြစ်လို့ရှိရင်တော့အဲအဲ့ဒီအချိန်မှာပဲအခုဆက်ပြီးတော့ပေါ့နော်ဒီအောက်ကနေပြီးတော့ဒီအတုံးဝင်နဲ့ပြောင်းပိုင်လိုင်းတွေကိုနှာရန်ချင်းဖြင့်ဝင်လာမဲ့ဝင်ငွေတွေဆိုတဲ့ဟာကတကယ်ကိုဖြစ်နိုင်ရဲ့လားဆိုတဲ့ဟာမျိုးမေးစရာတွေဖြစ်သွားတယ် ဒါပေမဲ့ဟလာဘလို့တွေပဲဖြစ်ဖြစ်ပေါ့နော်သူတို့ကအခုလုပ်ချင်တဲ့လုပ်ငန်းတွေအဆင်လို့ရှိရင်တော့ဒီရင်သွားလမ်းတွေလူသွားစင်းကြံတွေတကားတွေရေမြောင်းတွေဒီအဲ့ဒီဘာလို့မျိုးထဲမှာရှိတဲ့ ပြုလုပ်မယ်ဆိုတဲ့ဟာမျိုးကကျမတို့အနေနဲ့ကနည်းနည်းစဉ်းစားစရာဖြစ်လာတယ်ပေါ့နော်ဟုတ်ကဲ့ဒေါက်တာနာမေကျွန်တော်တို့စီမာလဲလေတောက်လျှောက်နော်ခေတ်ဆက်ဆက်ကြားကြရတော့စီပင်သားရလူကြီးဖြစ်ရင်ချမ်းသာသွားတယ်ဆိုတာမျိုးတွေပဲကြားနေရတယ်လေမှန်ပါတယ်အဲ့လိုဆိုတော့အဲ့လိုမျိုးတွေနောက်အနာဂတ်မှာမဖြစ်အောင်ပေါ့နော်ဘယ်လိုစီစဉ်ကောင်းမလဲဘယ်လိုစောင့်ကြည့်ကောင်းမလဲဆို
ဒီဘက်ကနေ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 ဒီ
တွေမဖြစ်လာနိုင်ဘူးလားဆိုတာဒါကျွန်တော်တို့စဉ်းစားကြရမဟုတ်ဘူးလားမှန်ပါတယ်ဒါကြောင့်လဲအမှန်မှန်ကျမတို့တွေကဥပဒေမှာတိတိကျကျပြောထားတဲ့ duty and responsibility ကိုဥပဒေရဲ့ကျော်ယူထဲမှာလုံးဝမပါဘူးဖြစ်နေတယ်အဓိကဒါပါပဲအဲ့တော့အခုလိုမျိုးဒေါ်ဆန္ဒမင်းကလူသိရှင်ကြပေါ့ထပြောလိုက်တဲ့အခါကျတော့ဘလို့တုံ့ပြန်မှုတွေကြားရလဲကျမတို့ရောပေါ့နော်သူကဘက်ကနေပြီးတော့သူတို့အနေနဲ့အခုဘာလုပ်ငန်းတွေလုပ်မယ်ဆိုရဲဟာကိုသူတို့အနေနဲ့ကျမတို့လာရောက်ရှင်းပြပါမယ်လို့အကြောင်းကြားထားတော့ရှိပါတယ်ဟုတ်ကဲ့ဆိုတော့တခြားစီမံကိန်းတွေနဲ့ပတ်သက်လို့ရောဒီလွတ်တော်နဲ့အစိုးရကမှကွန်လင်းမြင်တာမှုရှိလားဥမာဒီအထက်မြင့်အင်အားစီမံကိန်းကိစ္စမျိုးတွေဟလာတံပိုးနဲ့တိုက်ခန်းရောင်းမယ်ဆိုတဲ့ကိစ္စမျိုးတွေနောက်တစ်ခါဒီလမ်းမေးစည်းတဲ့တွေရွှေ့လိုက်တယ်ဗျာသိမ်းပေါင်းမြောက်များစွာတုံးလိုက်တယ်ပေါ့ဒီလောက်ငွေတုံးလိုက်တဲ့အတွက်ကြောင့်ဘလို့ကျိုးမြတ်ရလဲဆိုတာမျိုးတွေဒါမျိုးတွေလာပြီးတော့လေရှင်းပြတာတို့ပါတော့အစိုးရနဲ့လှွတ်တော့နဲ့ပွင့်လင်းမှုပေါ့ဘလောက်အခြေအနေဖြစ်နေလဲဒီခဲ့တဲ့နှစ်နှစ်
ตัวเองมาเนาะตะเกียร์ร้านสูงเนาะจมารูเรียพาเลสเนาะชุดตัวเบกากอโซยาเบกากอตาวินขามุกูนักพัสลงชีเจเนี่ยตัวเนี่ยชุดตัวที่จะใครน่าชิดเนี่ยงารู้ว่าอาณาชีเอรุงารู้คุณจิมายาเมสูเอตัวเนี่ยจมารูติดจะใครน่ามาฮู้ชุดตัวก็ละที่ลงงานกูฮัลโหลลูกสาวมูตีจูไลเดสูยี่เดสโซยาเวตเต็ตเต็ตดูเวตเต็ตเต็ตที่ชุดตัวก็ที่จูทารีลงงานนี่กูเชื่อสิลูไม่ยาบ้างตาจังมูลูจมารู้ว่าฮัลโหลทุกที่ ที่ยังไม่ได้สิมาเงี้ยลงอยู่แม้กระทั่งที่เรื่องสูงสิจมารู้ชุดโตเต็มเลยอะชุดโตวันนี้ที่จุดท้ายเชื่อสิลูไม่เอาโซยากันลงได้ที่ใส่อารมณ์ชุดโตเต็มเนี่ยขาดจารอเลยปุ่นนี้มีดามุชีเดสูเลยหามิวเชล่าบาร์เลยอุปมาที่เราไว้เบียสูหามิวชุดโตเต็มเลยบาร์สูเลยหามิวจมารู้เจ้าระบาร์บาร์สูไว้เบียสัตย์ตั้งแต่ไปเต็มเลยเนี่ยอันนี้เว้ อินดิวิจัยลาตินยาเลยคอมมิชชั่นไลน์เดลาตินเนี่ยทุกตัวเลยจมารู้ว่าทุกตัวมาที่จูบีออฟยานันบีออฟส่งเช็คทาร์เรกิสัยมาเข้าเดือดด้วยจมารู้เพนียานิสักซูนิมเลยไอ้ที่รู้เว้ยที่ยาเจนันส่วนนี้จมารู้ทุกตัวเต็มยาดีออฟยาเจนันลูกผู้ลูกทาร์มาเข้าบ่าวนั่นในเชื่อไหมส่วนนี้งูทูบีออฟตาซินิดานี่ลูกไปไล่เด็กกิสัยที่นี่เลยขาดจารอชุดตัวยี่นี่เนี่ยบ้ามาที่กิสัยเอาตาวันขามูเล่ไม่ชิวบ่เนาะไอ้เราจมารู้ว่าที่ลงงานยี่เอ็ม
다가 시마 사회에 누가 거 다운 카무 다운 유무 마시구라 소에 하니 우리마루 아메지아 이치라래. 오케이 오케이. 아라 우리 플로톤에 우 수아 번호 영웅 다이네 마디 피네 치니 그럼 뼈뼈라로 제주도 말에. 아라 우 블루 뼈빈 뼈네 드네 루틴 레그냐. 哦，今嘛路啊咯，我讲咯，等下你来咯，今嘛路苏亚哦，平阳你来表白嘞，比如苗阿拉比米迪亚你来先来表白嘞，那比如说到乌克兰，先来表白嘞，他牛的有咯，今嘛路啊，十几哦，天价方法吧。好个好个，这组电话来怎么样？阿古路表白啦。好个吧，这组电话。他说，阳光台十几看到都没啥难的，俺六朵故事来多些难没用，这种十多名人电话给他吧。我看见伊，阿古路今朝的少罗伊文吉塔那青伟的当日给啥来这种电话要喏。 好个吧，上个月我们去谈那个马哈梅港地大街转两码几位朋友都在一起买个一对，美国人多啦，但利亚里在青梅也有买几手，第二呢，平常都老多嘛，可是来的巧啊，赶快比如孙女给买嘞，阿拉费的领导各位各个那个设备点点麻烦些。好个，马哈梅港地大对嘛是的，两码几东南的两的小码是的，牛的朋友都在一对，美国人多啦，但利亚里在青梅多对，老多谈过对面谈那个，这个呢平常都老多嘛。 过子来是那五个孙女家娃嘞，包里个跟那个上海奶奶两码级别，身边的一个，人家那个个青梅也有比，不少人对目路，过子来抽个孙女娃嘞，香港门那里香港不对呢，不过等你两码级身边的不，阿下朋友一般个，每个人到了等多话里在八万，等多话超三呢，潘毛了面呢，庙里庙里朋友都在一段，每个人到了等十三，四十八等里阿里在，亲友嘛七八嘞。 青梅也有卖，四千五，木鱼也超过没卖。像我们那里呢，像我们本地人那个，苏家家，人家那个青梅也有卖啥？玻璃家个老干官背的那路，过子来瑞家，苏宁给家娃嘞。随即看到路面呢，比多路路过子来，五点出来个，青梅给啥个？比方说路道个，俺那是路地方有点木路，苦路表娃嘞。 收入增加了，新买给你啊，收入不，路还得新买给你，表你这种好包，决定看你收入也不路还得新买给你啊，去得超价路也嘛。所以的，我啦，新买我啦，十年嘛，不给个干那，都得是，他对面就专门说的，我啦的就八十八的，啊，苦了不给个干那，收入奶奶，收入奶奶，七个收入新买给你哦，奶奶我比我亲我也有的，新买收入大，差不多的，是我也不啦的，不干你的喽。 人家罗马嘞，比把居民们弄个不太阳嘛，撇得对，你给啥个？伊拉做了多伊嘛，恁是罗地嘛，比有点呗。所以啊，罗多呢，伊地比罗家，起来边嘞，你那边嘛啦，是嘞，上月地嘛叫叫家耶，是够出把嘞。那么就是个，包个里个个老板们，别买所以，比把就一点嘛，好点边，你先别先听恁这一来，所以啊个，咋看都说也嘛不好铺路，有点拖难个，别话嘞。刚刚我们嘞，比多了个个是嘞，都是没来个。 Dan tamai kongnya sih, tentang dalam kongnya ni aku, wni tanaga seni seni tenelu kulu pelawa le.
Aku di mana jadi temai ngau, temau tungtung lau jadi. Eri kisah aja, totally ko agong long panap yang biro, oh senja dene, tungtat dene, turu di ngui chi me kue siri ne di ATP ne yo, oh time ne dene, todo aku jaga long ni ale, jaga pilo project, di kere lah nenge to na lau tuare, pilo project apa ma lau tuare, siapun boleh lema, nata palo ne lau tuare, nata palo ngau tu dene ya jare sura, jamie mana dene ya. Bawang je lau tu jare. Ayo jamie tu, jamie tu aje. Tapi mau, tapi mau tatang kue macam. Tiro, jaga ga tatang kue, bawa ADB ga tungtang sura jare. Di jamah pasir lo lah hard le. Ayo hard tu, di wenyi tanah mana letu di regulatory body pih wenyi wenyi tanah la. Di kisah ni, wudit di caca. Sui nui dene, ni nai dene, songsi dene, lu dene. Bajang le so kau nai nai jual tu mana. Tapi jaga cingui ga. Tenema tu tungnya terdama tungnya ti yakin nona sibeh me asa punyoi pan cingui ga tu ti yakin nong pini rajang tu miare lule tau bia caware tanim yone bidulu dogudle to i miare miuga aku lu piaware. Semua lo buat apa? Tahu deh tau bia lah, semua beauty jauh itu ada. 公园当委员他的人嘛，新闻那边少着哩，所以个人少着哦。地表的地不等，像我们不等那样，你那边不等鸟家那边，啥叫啥呢？也是没新闻咯。哎，地话不你查那也，新闻事件也是。特别俺那我表弟也当委员，我怎么乱么对个也不？我估计咯，那样那个新闻呢，所以看啥咯？怎么比多？伢伢那哪话嘞？地两年多过了，怎么比多话呗？两年的白皮罗嘛，哦，太正了，我上我边伢嘞，是喏，太正嘛呗，太皮罗头，所以头也没所以看啥咯？ สมัติเอ๋อผมมาเช่นนั้นด้วยมีอะไรบ้างอาจารย์พูดอะไรเราสมัติว่าที่ตรงนั้นยุ่งเสียเลยค่ะมาซึ่งเนี่ยพนักงานวิธีอะไรด้วยไม่ใช่อย่างนั้นเราพูดเราควรจะพูดอะไรบ้างสรุปว่าวันนี้ท่านนายลงเงินสิมันจะเทมาประชาชนก็มาเส้นยืนเดินทางเลยฉันก็มันเลยมีอะไรไม่ติดชู้เลยป่าวมาเลยอะไรจะกูเลยลดดอกกูจะเลยรู้ก็ทบทวนจะว่าเลยลดดอกกูจะเลยรู้ยังสูงยังจะรู้ก็ตั้งแต่ยาปีเราดูสิ่งกูจะเลยก็ลดดอกมาแล้วเชื่อมาพี่บี ตัวเองสงสัยอยากอยู่มาพี่บาร์เลยครับเนี่ยอาร์ฟิตรินดาโกวินกุกุลาตินีเปโปตัวเราบ้างเช่นคนเรียนจ่อยที่ตินีนายได้สุยาเยสิมังเกินเนี่ยเป็นตัวพิโรเลติมพิยาอย่างเนาะโอเควะสโซโซรุ่งจันทร์ตินีเนี่ยมาติมพิยาเกิดลูกบ้านไอตินีนายได้มาเลยที่สุวรรณเนี่ยลูกตัวจ้ามาอันนี้พวกอันนี้กิสัยดิชินีบาร์เลยไอกิสัยเนี่ยเป็นตัวพิโรตินีนายมีเนี่ยตายลูกตัวกุศลเลยอุยยามิสูจันทร์อาร์ฟิตรินดามาติริมินเซ่เสด็จมีเนี่ยนาราติล
ဒီတိုင်းအတွင်းမှာလုပ်တဲ့စီမံကိန်းတွေနဲ့ပတ်သက်ပြီးတော့လွှတ်တော်ကိုတင်ဖို့လိုမလို့ဆိုတဲ့ကိစ္စမှာအရင်တော့ဒီလွှတ်တော်ဥက္ကဋ္ဌဥက္ကမောင်ကြီးကနေပြီးတော့ဒီဖွဲ့စည်းပုံအခြေခံဥပဒေခုံရုံးကိုဒီကိစ္စကိုတင်ပြပြီးတော့အဆုံးဖြတ်ခံယူသွားမယ်ဆိုပြီးတော့ပြောထားတာကနေအခုဒီကဘိုင်းမှာသတင်းတွေထွက်လာတာကဒီဖွဲ့စည်းပုံအခြေခံဥပဒေခုံရုံးကိုတင်ဖို့ဆိုတဲ့ကိစ္
ကျွန်တော်တို့ကတော့အဖြူမဲသိနေတယ်ဗောနော်အဲ့ဒါကျွန်တော်တို့တပါတီတဲ့ဖြစ်လိမ့်ပြီစေအဲ့ဒါဥမာကျွန်တော်တို့တပါတီတဲ့ဖြစ်လိမ့်ပြီစေအဲ့ဒါဥမာကျွန်တော်တို့တပါတီတဲ့ဖြစ်လိမ့်ပြီစေအဲ့ဒါဥမာကျွန်တော်တို့တပါတီတဲ့ဖြစ်လိမ့်ပြီစေအဲ့ဒါဥမာကျွန်တော်တို့တပါတီတဲ့ဖြစ်လိမ့်ပြီစေအဲ့ဒါဥမာကျွန်တော်တို့တပါတီတဲ့ဖြစ်လိမ့်ပြီစေအဲ့ဒါဥမာကျွန်တော်တို့တ
ไอ้กูมาตัวเนี่ยไอ้สกิลลูกกูบอกมาถ้าเล่นมูด้วยเนี่ยรู้เท่เนี่ยตอนนี้เนี่ยเปลี่ยนลุชีเนาะพี่แกเนี่ยจะโน้ตพี่แกเนี่ยพิเศษโอ้อุบลีจะคุยยาเปลี่ยนลุชีเนาะสุราเป็นอุบลียาจีลุชีเนาะสุราเป็นการพิเศษอย่างมันรู้สึกแม่ก็มาเลยไหมแล้วตัวเป็นการจีแล้วตัวอุบลียาใครมาจะได้ท่าอะไรรู้ตัวกูเจ้าจ้ามีสุดหาปลาเลยตัวไอ้เนี่ยคือว่ากอล์ฟเล่นพี่นี่เนี่ยอะไรตัวนั้นรู้ว่ามาตาล้อเปลี่ยนจีอะไรม
ตัวเราตัวปาร์ตี้เลฟนี่ดูสุดอะไรดีปาร์ตี้เอเนดีเวลุตัวอะไรดีปาร์ตี้เวลุอะไรเจ้าดีพิชโชว์ไปเลยเดี๋ยวสุดท้ายลุมีอาวุธอะไรตัวน้องลุมีอะไรตัวนั้นดูเรื่องฮาริบิวดีเอเลเชนน้าไปนี่มาพิชเคลุชิโอบลูโลมเลยวะเนาะดูมาเลยบลูมันก็ซีฟูดูอันเดฟไปดูสิยาวุ่นเขาเยอะเอ็มมาลุชิเนอะฮงเขาเขาเราเพื่อนนายมาวิจุระฮามิโอบลูมาลุเบก้า อะไรประมาณนั้นเลยบุรุษเลยนั่นก็คือจำนวนรถตัวนี้บุรุษได้ไปพูดดูอะไรรถตัวเป็นอะไรมาลุมาเลยลุลุ่มชอบเที่ยวลุ่มชีเลยนั่นก็คือการรู้รถตัวเป็นลุ่มชีรถตัวอะไรตัวไปรู้แบบบุรุษไปดู
ก็เพลินไม่อยากอยู่เลยมีว่าปวดรู้เลยไอ้ตัวปัจจุบันเชียร์อยู่เลยข้อยุ่งยากสุดเดียวข้ายุ่งเส้นเลยนู่นจังหวะไอ้ลูกจีนมาเลยเด้อถ้าสมมติข้อดีลูกตัวอุกทากามีเดียร์คู่มาที่ลุงมีพี่ตัวอะไรสมมติที่เกิดสันนิบาตไปรู้ข้อรู้ลูกตัวกูจะเลยยังไงเนี่ยโอ้ภาษาลูกกูเชื่อมเลยเออจันนรุ่นลูกตัวคนละละหมดเลยจู่ๆเราไม่เชื่อแต่เมื่อจำมาจันนรุ่นเยอะกว่าที่ซีวีเนี่ยอุกทากตัวลูกเชียร์อะ อุกท่านบอกว่าสันนิษฐานคุณเนี่ยสุขภาพลุ่มยาวเนาะแต่ก็อุลุสุขภาพมันจะลดตัวกุศลเลยเพราะเราไม่ใช่ยูบูลูอะไรแบบนั้นแต่เราดูแลมีอาจุอาไอ้กิจสัตว์ชนไร่บางกว่าเราจะรู้สิเราจะพอว่าเนาะแต่เราดูว่าเราคิวเมกเวสิจินเนี่ยประตูมาเนี่ยประตูมาเนี่ยสุดาจันทร์อุบลีจังหวัดที่บูลูอะไรรู้จินเนี่ยไอ้เราจันทร์เราดูว่าเราไอ้ข้อยุ่งสังเกตุข่ายยูเมสุดาเป็นมาจันทร์เราชีเดียบอุปทานในตัวเราชีเราจันทร์เราไอ้กิจสัตว์จันทร์เราไ
ဒီလုံနေတဲ့စီမံကိန်းတွေကဘယ်မှာစပြီးတော့ဒီလိုမျိုးအငြင်းပွားမှုစဖြစ်တာမျိုးလဲရှင် အဲ့တော့တရေချောင်းယူနယ်မှာရှိတဲ့ငါးရီလန်စီကိစ္စနဲ့ပတ်သက်ပြီးတော့ပြောကြတာဗျဟုတ်ကဲ့အမှန်တော့တရေချောင်းငါးရီလန်စီနဲ့ပတ်သက်ပြီးလွတ်တော်ကိုအကြောင်းကြားရမယ်ဗျလွတ်တော်ရဲ့ခွင့်ပြုချက်ယူစရာမလို့ဘာလို့လဲဆိုတော့ MIC ရဲ့ခွင့်ပြုချက်ကတော့ဒိုင်းလာကြီးရဲ့လုံးပိုင်ခွင့်ကဒေါ်လာ5ဘီလီယံရဲ့အောက်5ဘီလီယံအောက်ရင်းနှီးမြှုပ်နှံမှုကျွန်တော်လွတ်တော်ရဲ့ခွင့်
ပြောလို့ပြောသူ့ပဲသွားမှာတိုက်တာရသိစီရမလို့ဘူးဆိုတော့ဘုရားမျိုးလည်းမဖြစ်သိဘူးလို့ပဲပြလို့တော့ကိုယ်တည်းဆိုတော့ဟာအဲ့ဒီစပယ်ကိလို့တာသီလာလို့ပြီးလို့ရှိရင်ကျွန်တော်မသိပါဘူးဘူးဆိုတဲ့အဖြစ်ပြဖို့ကကျွန်တော်လေးကိုပြီးသူလေးအဲ့လို message ပေးဖို့ကကျွန်တော်အရင်ခက်ခဲတယ်ဗျအဲ့တော့ကျွန်တော်တို့အဲ့ကိစ္စဘယ်လိုပဲပြကျွန်တော်စီးသိနေလို့ကျွန်တော်ထင်တယ်အဲ့တော့ပြတော်သူလည်
ကချင်နဲ့ကရင်ဒေသတွေမှာတမတော်ကထိုးစစ်တွေဆင်နွှဲနေပြီးတခိုင်ဒေသမှာလည်းရွှေရံမွတ်စလင်တွေကိုအစာရေးစားငတ်မှုခေါင်းပါပြီးထွက်ပြေးသွားအောင်ဘူဝါရချမတ်လှုပ်ဆောင်နေတယ်လို့ကုလသမဂ္ဂအထူးကိုယ်စားလှယ်မက်စီယန်ဟီလီကဒီကနေ့ပြောလိုက်ပါတယ်တခိုင်ပြည်နယ်မှာကြံနေသေးတဲ့ရွှေရံကြီးတွေထွက်သွားအောင်ရည်ရွယ်ပြီးအခုလိုဘူဝါရချမတ်လှုပ်ဆောင်နေတာလို့ဆွစ်ဇာလန်နိုင်ငံဂျနီ
ဒီမိုကရေစီကိုဖျက်သိမ်းပေးဖို့လူ့အခွင့်အရေးဆိုင်ရာအာဆီယံပါလီမန်များအဖွဲ့ APHR ကမြန်မာစိုးရအုပ်ဒီနေ့တိုက်တွန်းတောင်းဆိုလိုက်ပါတယ်။ဒီဥပဒေကြောင့်လူလက်စွာစုဝေးခွင့်နဲ့ထုတ်ဖော်ခွင့်ကိုပိုပြီးထိန်းချုပ်လိုက်ရာရောက်တယ်လို့ဒီမိုကရေစီကိုတွားနေတဲ့မြန်မာနိုင်ငံအနေနဲ့လက်မှတ်ပေါ်ရောက်သွားတယ်လို့ထောက်ပြပါတယ်။ မြန်မာနိုင်ငံမှာဒီမိုကရေစီနှီးကြွေးချက်တင်မြှောက်လိုက်တဲ့ပထမဆုံးရတဆိုးရလက်ထက်မှာဒီလိုဖြစ်လာတာကိုအထူးစိတ်မကောင်းဖြစ်ရတယ်လို့လည်း APHR အဖွဲ့ဝင်ဖိလစ်ပိုင်အမတ်တယ်ဒီဘဂူလက်ကဝေဖန်လိုက်ပါတယ်ရှင်။ခရီးတဲ့68ခုနှစ်ဦးနဲ့လင်းအမှုရန်4ဦးတင်ဆောင်ထားတဲ့အမေရိကန်ဘင်္ဂလားလေကြောင်းလိုင်းပိုင်ဘင်္ဂလားဒေ့ရှ်လေယာဉ်တစ်စီးဟာ နီဘောနိုင်ငံကတ်မန်ဒူအပြည်ပြည်ဆိုင်ရာလေဆိပ်အနားမှာဒီကနေ့ပြတ်ကြသွားပါတယ်။လောလောဆယ်အထိတိုက်ဆုံးတဲ့သူ10ဦး၊တန်ရရတဲ့သူအယောက်20ရှိတယ်လို့လေဆိပ်ပြောခွင့်ရပုဂ္ဂိုလ်ကဆိုပါတယ်။လေရင်ပြတ်ကနေမိကုန်းလို့တွေထွက်ပေါ်နေပြီးစစ်တပ်နဲ့ရဲတပ်ဖွဲ့ဝင်တွေကကြံတဲ့သူတွေကိုကယ်နိုင်အောင်စပီးကြိုးပမ်းနေတဲ့ဖြစ်ပါတယ်။နီဘောနိုင်ငံကပြုပြင်ထိန်းသိမ်းရင်းပ
ဒီနေ့ကျွန်တော်တို့ကလေးငယ်တစ်စင်းတောင်စောင်းနဲ့တိုက်မိခဲ့တာကြောင့်လေးမော်လိုက်ပါသွားတဲ့23လုံးနဲ့တေဆုံးခဲ့ပါတယ်အဲ့ဒီနောက်နှစ်ရက်ကြာမှာနောက်ထပ်လေးငယ်တစ်စီးပြတ်ကျခဲ့တဲ့အတွက်လေမုန်းနှစ်ဦးလည်းတေဆုံးခဲ့ပါတယ်ခင်ဗျာ ပြည်내နိုင်ငံမှာအွန်လိုင်းလောင်းကစားဂိုင်းနဲ့ပတ်သက်နေတဲ့ဆိုပြီးအသက်60ရွယ်ရဲချုပ်ငွေရင်တန်ဟွာကိုအစိုးရကဖမ်းဆီးလိုက်ပါတယ်။နိုင်ငံရဲ့မြောက်ပိုင်းဖူတောင်ခရိုင်မှာရဲချုပ်ကအဲ့ဒီလုံငန်းတည်ထောင်ခဲ့တယ်လို့စုံစမ်းဖော်ထုတ်မိတဲ့အတွက်ပြည်သူ့လုံခြုံရေးဝန်ကြီးဌာနကဖမ်းလိုက်တာဖြစ်ပါတယ်။ဒီအမှုမှာတခြားရဲရရှိတွေလည်းပါဝင်ပတ်သက်နိုင်ွယ်ရှိတယ်
Bolong, Longasa, Dine, Bawe, Tiamoe, Online, Longasa, Dine, Lokaini, Internet website, Pepin Gavare, Edinamatukura, Online, Longasa, Dine, Longango, Titan, Lai Dalu, Suvare,
ကွန်မြူနစ်စနစ်ကျင့်သုံးတဲ့ဗီယက်နမ်နိုင်ငံဟာလောင်ကစားကိုလူမှုရေးဖောက်ပြန်မှုတစ်ခုအဖြစ်သတ်မှတ်ထားပြီးတော့ပိတ်ပင်ထားတာပါ Transparency International ဖွဲ့ရဲ့စစ်တမ်းအရဗီယက်နမ်နိုင်ငံဟာအကျင့်ပြတ်ချစားမှုမှာတကဘာလုံး126မှာအဆင့်113နဲ့ထိုင်းနဲ့ဖိလစ်ပိုင်ထက်ဆိုးပါတယ်လို့ဖော်ပြထားပါတယ်ရှင် ဖိလစ်ပိုင်နိုင်ငံမှာတရားသူကြီးချုပ်နှုတ်ထွက်ဖို့တရားသူကြီးအဖွဲ့တစ်ဖွဲ့နဲ့တရားရုံးဝင်အဖွဲ့၄ဖွဲ့ကဒီကနေ့တောင်းဆိုလိုက်ပါတယ် Maria Lourdes Serino ဆိုတဲ့အမျိုးသမီးကအဖွဲ့ဝင်15ယောက်ပါတဲ့ဗဟုတရားရုံးကောင်းဆောင်ဖြစ်လာပြီး သူတောင်းဝမယူခင်ကသူ့ပိုင်ဆိုင်မှုနဲ့ကြွားချမ်းသာမှုတွေကိုနှစ်နဲ့ချီပြီးမကျင်ညာခဲ့ဘူးဆိုတဲ့ဆွတ်ဆွဲချက်တွေနဲ့ပြောဆိုခံရရတာဖြစ်ပါတယ်အခုလိုနှုတ်ထွက်ခိုင်းတာဟာတရားရေးမှန်တိုင်းလွတ်လပ်ခွင့်ကိုချိန်ချောက်ရရသလိုအဲ့ဒီအဖွဲ့တွေကလုတ်ပိုင်ခွင့်သုံးပြီးနှောက်ယှက်ပေးနေတယ်လို့ဆရီနိုကပြောပါတယ်ဒါကြောင့်သူ့အနေနဲ့ယာရုကနေနှုတ်ထွက်မှာမဟုတ်ဘူးလို့
Anasia Marcus Kupayman Thames sudah kisah di pawai bi. Eh, temanaya subtu jadi guru, buat dia yang anak banyak pergi di pubi kebalai. Kuro dia tu jijik serinogo jaduga ni topo. Filipina itu sama sebi sahaja ni jalan ni, kamyah. India ni ngan Mumbai ni mah, tahun dulu ni mah, tahun tahun lalu di ni cipta senap jaga jalan ni. Ni pawai soal lo kain lagi ni tetol leh amiru ko tahun dulu ni ubian bebo, di nanti nong ni tin bebo. Sebab sih cingu ni jauh bebo lo tu, senap jalan ni mah mereka di ni suya ko tahun suke jalan apa leh sih? Tadi entuh dia bayar di lapar, kamyah. Lelaki asal dari Arab ini dengan lanya sisi negu selatan ini baru, kini joi kulo langsung aja mau sisi negu desa Peru no. Okey ba. Si kalau ubri rosra balu maro, wasalu jalan mama hobe. Eglu cobi pahbi lai do kaisa nyiolar, tesi gu sabi nasi nai baru kamy. ราชินีอย่างงงได้สุยาพูดจีจ้าพังเซมพังบุยเปลือยลุ่มมาแต่สามปีเดียวดูอย่างงงกว่าลุ่มแล้วก็มองท่าเขาเสียตอนนี้จะจ้าบีก็ว่าประมาณลุงจะบุ้มสีเรนี่มาดูเรียสวยเดรียวเจ้าจีทำไมไม่จีนับบ้าบุ่มปัตมาไม่ยากเลยฮะเอ้ากี่พิลูพูดจีกูจะเอามาปัตมาอยากเรียนมีกูตัวลีลาจ้าน้องเหี้ยมาบุ้มสวยกูสวยอังลุกจ้าเอ้ากูตันดีท่าชาปีด่าลุ่มลุ่มพิลูชิดเดสุยาจีพิมลาโร่เจ้าจีนายเปล่า คุณเลยผู้สวยเต็มมาบ้างด้วยบ้านจังปัตมาไม่ยากเลยทุเรียไม่ยากอะไรด้วยเป็นน้าลูดว่าลูดด้วยสั้นสุดจะได้ป่ะเอริมาหูตลอดแท็กซี่ซีเองจงเกียร์อะไรป่ะล่ะจ๊อแท็กซี่บอกเต็มสวยไหมแท็กซี่เสียลิกาลุงยานี่เด็ดดิบ้านเนี่ยลุงยานุ่งสูงฟงเนี่ยป่ะเนาะเอริเดินจากมุดก็ใจตัวอ่ะวิแท็กซี่ซีเองฟงเบียร์เลยไม่ใช่ยินเจ้ามุดก็ใจตัวอ่ะวิ แต่ดานาไตไข่ดานาไข่มาร์กิยาตัวมีมีงกางเกงบุ้งยาวมามาละเมื่อตุเบียวนี่ละก็เสวนซาจิอาติละลูจิจิอากุเบียวนี่ละเบียวนี่ละหุบปากบุรีไต่โดนี่ละบาไต่โดนสุรสโซริกาเบตุแท็กซี่กูมอเตอร์ปีเกียติอากับพันลูเร่บาจังพันลูสุรมาเยียเมนี่อาลีตัวเยียมิลูเร่พันบีไลเซนติงท่าเดร์ยงจิงปีละคารยาเดร์เอ็งดีมอเตอร์ปีเกียริกาสุไลดานอแท็กซี่เบตุยัชเนนี่อาเยะ มองจีเนียมองภาพชิดดูลบไปท่าไหลพี่โอแต่มาได้จะใครจะตีจีจะกูไหนงาบูสวยบูน้ำปนหามาปอเนื้อสลังงามาปีเดบูแต่สิมาลีกะแต่พักกะดูจีกูฟงเนตายจิลุมาจ้าบูดูจีสิกะฟงเปียงเวลาเลยมิงอุพานะก็มาโยธานาจุกมาหัวเลยฮุบปาร์เรขมียาสุระดิโลโซโตนายเล่าใจเอรีก็มาโยมอดอปิเกสขันตัวเมียนไลเซนเปียงอยู่ไหลแต่พี่อามาทำสังเกตเนี่ยฮุบลาเลยอ่ะปะกลุ่มมาปอ มอดอปิเกงเงี้ยซากรีกับพันธารันยาเยจีคุณเจลูลูแล้วก็จีมาจีเร่หมู่เปียวอังเงี้ยเร่หมู่ลีดันดังมาถ้วยอังล้วนไหมฮะแท็กซี่เชียร์ลีโอลูมันเมียไปอัตตาเน่เกดิเชนลูกตัวเร่ฮาจิกุโยเจ้าจุดยังไงดันเนาะสีการูอุบลีรูสุราบาลุมรูว่าซาลุยารามาโฮเพ่เอกลูชอบเปียพอบเปียไรตัวกิสากันเงี้ยเนาะนอตคุชิดีเร่นอพีลันจากิสะนอพีลันจาเวโตนอพีลันจาเนตุมาปอ อันไม่ตีเนี่ยเนี่ยจีเนี่ยยืนนุ่ยตะล้อมเราเนี่ยแต่มาไม่ยุ่งจีบยาจีปิดตาเรามาปอเอร่าเป็นเนี่ยตัวเปียงตึงข่าวชิมปิจาระอันไม่มาปีอาสุรากาบาดีหลังจากที่มากะไปจีรีบารีเนี่ยลับปานี่เอาเชลัยตี
เฮ้ยอะไรจีบีจำมึงดูกะเนี่ยจีเนี่ยนี่ละนอกพิลันจานี่มาไม่ดูด้วยอ่ะไม่ดีไม่ดีแต่มาถ่ายได้กูพี่เลยตัวบาดีเย่สิเมกามีดูดีสิบีดีลูกเอร่านอกพิลันจาเรื่องวิ่งปีเสียจ้าสู้จ้าไม่เปลี่ยนสู้จ้ากูไหนงั้นบูสเว็บอีดัดอ่ะวิ่งลูกปีจาระเปล่าเลยจีจูเต็มบุกางเจอืมวายบีเอสจีดูกูเลยจีจูเดนเอเทเทียมาไปตีละกูลงหัวปะบุแต่ชุดชุดวายบีเอสดีบ่ะ YBS จะทำยังไงกันหรอมีกษัตริย์ก้าวมาเลยซีจีกันจีเนอีนี่จีตัวเขาจะเนี่ยปุ่มมันจีมั่งปุ่มมันจีลุลุ่มนี่จ้าละจีลูกอู้มีอ่ะเก๋เลยเอ๊ะจะชูYBSจะก้าวเจ๊ชีก็มาทัดตาเนี่ยมาทุบลันจันยังลีมาบุเป็ดซีกูดซีโจเต้อ่ะพี่รู้ว่าเมาหนี้จ้าละมีอ่ะแล้วบอกว่าดูรีมาพี่เสียดีแล้วมาเอาไม่ยังละไม่ได้เอ๊ะคนไหนจะสู้ปุ่มก้าวดี ไอ้ที่มาYBSก็ยากาพิจารณาสุลาบาสุลาตีบาบูขี้เรื่อยลูเดียนจ้ะอภัยสายมองจ้ะไม่มีเวลีรีมองนาเรกูบังการตัวเองบีน่ากายมีรันเนี่ยจีดีดีจีดีลูกตีระทำยุ่งมาปอทำยุ่งมาจำมันดูว่าใจจ้ะเอกลุสีเมกามเมสิกเกี่ยวกี้เนี่ยทลายบารีมองเนี่ยYBSกี่มีอะไรจำมันดูบูสเวียยิ่งมันจะก้าอัลลามุเอลีพิมาปอถ้าพี่จีดูเดียมาก้า ลูเรียเด็ดฮาร์วีคู่เรนไนเต็ดตัวเซมิบอตเนี่ยก็ส่วนยังกูมาแล้วลูเรื่องนี้จะพามิวดิมิจิเดียวนี่กินจังดาวเนี่ยเท่ากับภาษาอีกูจำมันลูกคนอับลานเนี่ยปีส่งดอประมาณจีก้าลูกพี่ไล่ตามยาหน้าบินยาบังกัดจะจำมาตัวหุ่ยสีลายอะไรเซมาริเดียวที่เก๋กูลิมาปันนัสมากูกวนยามจ่าเลยมิวดาจีดูจ้ะเบื้องหน้าไปพี่ภาษาอีกู ในตัวอะไรตามเนี่ยชามาลีขมยากาบอกว่าเสมาป้าตัวบีสุดาตีเดรกูกับพายนี่ดีกว่าเอกลักษณ์ที่อะไรตีอ่ะเนาะกูในงานบูสเว็บอยู่อุตชัดเตอร์เป็นป้าบูอาตมคนใส่ลุงนิจาระจีจูเตน่าซานละน่าจีจูชินตบิวะโตจังนี่ปอนเนาะโตจังนุดาพิวอาบาร์เร่คุโรมิวจังนุบิวมาแม่เทมบะฮูนิอาซูซูบูบูมาพิลัยเนี่ยดีนิอาซูซูบูบูมาพิลัยเนี่ยโตจังนี่อ่ะงานไรผู้เส้นเนี่ยจีกาเล่มิวมิวเร่ อาซาต่อไปยันดีอาซาต่อมาไปยันดีเอเย่ยังเข้ากับสว่างเสียงเสร็จไปบ่เนาะมามีนิดามีอะไรกูจีจูมาติ้นลูกพี่มาละตัวดามาชิลูกาโรมิวจีก้าจะทำยังจีลูกติดสิ่งนี้มาบ่เก้ตัวจะมีมาละจำมันลูกยังคงตั้งสุยาจีบาริสเซลปุลูนี่เอสุระเสียจีคู่วายโตอุบลีสูโมยีรูยาจูมุกิงวียีรูเอลจีโอมีบ้านี่ นั่งเนี่ยอันเดียมียาสูงมิวเซียมายังคงนำไปติดเชื้อออกมาลงมาโนมุจามาลุ แล้วเราจะดูมาเดี๋ยวยีดาวิดตอนนี้ชุดพัจจัตินเสร็จแล้วส่วนจะมองสิ่งของตัวเราเช่นนี้น่าเสียงอะไรบ้างมาคันยี่อุลจันโรคลิสตาที่จัดเตรียมไปอย่างเนาะโอเคบ้างคลิสตาฮ่องกงกูทวีปอในเงินเราจีนยูจะเสียมูเนี่ยจำรัวเดียสุสุทาราโกยุติมูจะวิ่งยันต้องส่วนยี่เนี่ยในเงินเราจีนยูจะเสียมูสุบูมูเรเนี่ยเพื่อสิขยันได้ดูเร่เพื่อวันเดียวทวีปยาดูเร่ชินีบาร์เออาร์เฟดเรนดามาเวมาทุนสุสิเตรียมไปทาราน่าเสียงในมาเลเซีย กลิ่นสตาร์ฮ่องกงกูช่วยมาไม่ได้จัดโนบิดาซูฮะแต่ก็มีแต่สิ่งเดียวเนี่ยมามีงานบีในอินสตาลงในทางเกจาดูเลยวะซีวายนี่เนี่ยจะเป็นจุดไหนที่ดีเจซียังไว้ลงงานหัวลูกกันจาวาเลยจำรู้กับกวางกูช่วยกูปมงานงานข้ากูเนี่ยพี่ก็เนี่ยออกกำลังกายอาศัยสูบีเอ็นเอาในบ้านเชิงอาตุรุในอินสตาลงในทางเนี่ยกูมึงอาร์จังจังจ้าลาเลยจ้า กลิ่นเอรุสามีเว็บชีบีเอชีสั่งงานยันเปิบหินางเงจาวาเร่ที่พ่อเราเนาะว่าเนี่ยมาบ้านว่ามาไปเอาเราโจมมือเราเราไม่ใช่บ้าอู้กูรู้มันนี่จะทงกูได้มองเชิดตูลุ่มยาวยีเนี่ยสัสบีเตียยงเชสนาทุกพ่อเกมูจาวพ่อวันนั้นทุกคนทายาบีในงานนี้ทวีเต็งเช้าเนียวาเร่ คือมันจะดูกันทวีเต็งเช้าเนี่ยจะนี่เด็กน่ากูไล่ผู้อัจฉริยะตัวนี้เองกูพี่บีพี่ช่วยวุส่งเช่าไล่ไปเลยแล้วเลยพี่ว่ามันเราไม่ดีกว่าเพราะว่ามาเลยไปรู้ชีช้ามันพอที่มาสิว่าเลยพี่ตัวบีพี่ตัวบีว่ามาพี่ช้าไหมเอาลูกก็สาวว่าเด็กก็พี่ช้าไหมยังไงก็เนาะเสียงพี่เราดีกว่าสิว่าเนี่ยเนี่ยทายเราไอ้เนี่ยมันเปลี่ยวกว่ามุกไปช้าสุดเลยไอ้ลูกอะ ตัวองค์เรียกตัวอะไรทั้งหมดนะตัวอะไรแต่อันนี้มันเปรี้ยวกว่านะตัวละนั่นเองเขาเรื่องชีวายอยากเปรี้ยวตัวอะไรเช่นจ้าเรา
ဘယ်လိုပြောမလဲမပြောတော့မပြောတတ်တော့အဲ့လိုမျိုးဖြစ်သွားတာကလေးစစ်သားအဖြစ်ဖန်ဆီးခံရခြင်းကကြုံတွေ့ခဲ့ရတဲ့အခြေအနေတွေကိုမီဒီယာကနေတဆင့်ထုတ်ဖော်ပြောခဲ့တာကြောင့်နိုင်ငံတော်အကြီးအကျယ်ပြည့်စုံမှုပုံမှန်900ခါကွေးနဲ့တရားစွဲခံထားရတဲ့ကိုအောင်ကိုထွေးဟာအမှုရင်ဆိုင်နေစမှာပဲတရားရုံးမထီမဲ့မြင်မှုထပ်တိုးပုံမှန်နှစ်နှစ်ရှင်းတဲ့အခုနှစ်ဖေဖော်ဝါရီလဆယ်ရက်နေ
ตุนนี่เนี่ยနိုင်ငံတော်အကြီးညိုပြည့်စင်မှုပုံမှန်900ခါခွေးကိုဆက်လက်ရင်ဆိုင်ရအောင်မှာဖြစ်ပြီးအမှုရင်ဆိုင်နေခဲ့တဲ့ပြီးခဲ့တဲ့ခုနှစ်လနီးပါးကာလအတွင်းမှာ မိသားစုအပါအဝင်နိုင်ငံရေးတက်ကြွလှုပ်ရှားသူတွေကကွာကိုထွေးလွတ်မြောက်ရေးအတွက်ဝင်းရံတောင်းဆိုခဲ့ကြပါတယ်။နောက်ဆက်တွဲအနေနဲ့ဝင်းရံခဲ့သူတွေကဒေါ်လီလီနဲ့ကိုနောင်နောင်တို့ကိုနိုင်ငံတော်အကြီးညိုပြည့်စင်မှုစုပုံမှုပုံမှန်တွေနဲ့အခုနဲ့ဇန်နဝါရီလဆက်ရှိရနေ့မှာရဲတပ်ဖွဲ့ကအင်းစိန်အကျဉ်းထောင်မှာဖမ်းဆီးထိန်သိမ်းလိုက်ပါတယ်။အောက်ကိုထွေးရမိသားစုတွေကိုဒုက္ခပေးလို့မ
ကိုထွေးရဲ့အမဖြစ်သူမန်နေဇာချွန်ဝင်းရံသူတွေတဲကမခင်ချူနိုင်ကိုဇော်ကြီးနဲ့မတန်တန်ထွေးလို့၄ဦးကိုလည်းနိုင်ငံတော်အကြီးအကျယ်ပြည့်စုံမှုစူပူမှုပုံမာတွေကိုရှောင်တိန်ကြည့်မှုအတွက်ဖာဝရန်ထုတ်ထားပါတယ်ဖန်စီထိန်သိမ်းခံထားရတဲ့ဒေါ်လီလီနဲ့ဖာဝရန်ထုတ်ခံထားရတဲ့မခင်ချူနိုင်တို့ဟာတာအမိတော်ဆက်သူတွေပါ မကင်ချိုနိုင်ရဲ့ခင်မုန်းဖြစ်သူကိုအောင်ကျော်ကရောက်ခမဖြစ်သူဒေါ်လီလီအမှုရင်ဆိုင်နေရတာနဲ့ဇနီးဖြစ်သူဖန်ဝရန်ထုတ်ခံထားရမှုတွေကြားကြုံတွေ့နေရတဲ့အခက်အခဲတွေကိုဖြေရှင်းဆောင်ရွက်နေပါတယ်။အင်းဒါကိုအခုအမျိုးသမီးလဲဒါတို့ဒီတရားရုံးဘကဝရန်ပြည့်ဆိုတဲ့သဘောမျိုးတတ်မှတ်ထားမျိုးလဲရှိတယ်။ဒီမှာအခုတို့ဘွန်တော်ဒါရာမိသားစုမနည်းအောင်လို့ဒီလိုအခြေအနေဖြစ်နေတဲ
ဒီမှာဟောအခုကျွန်တော်မျိုးသမီးရောရှောင်းသိန်းနေတယ်ပေါ့နော်ရှောင်းသိန်းနေတယ်အခုကျွန်တော်ရောက်ခမရောလက်ရှိထောင်ထဲမှာဆိုတော့အကျက်သေးကတော့မျိုးစုံရှိတယ်မိသားစုစာဝတ်နေရအစဒုက္ခဒုက္ခရှိတယ်နောက်ဒီထောင်ဝင်သားအတွက်ဒီအစအခုရှင်းနေကိစ္စတွေအစငွေကုန်ကြေးကြရလဲရမ်းများတယ်ပေါ့နော်ငါကကိုရတယ်ဘာမှပေါ်ပေါက်ချက်မရှိဘူး နိုင်ငံတော်အကြီးအကျယ်ပြည့်စုံမှုပုံမှန်900ခါခွေနဲ့တရားစွဲခံရပြီးကျန်းမာကြခံရမယ်ဆိုရင်ဝေဒန်တမျိုးမျိုးဖြစ်စေအများဆုံးထောက်နဲ့နှစ်နှစ်အထိဖြစ်စေချမှတ်ခံရနိုင်ပါတယ်ဒီပုံမှန်နဲ့ပတ်သက်ပြီးတရားသူကြီးတွေကအမိန့်ချမှတ်ရမှာတရားစွဲဆိုသူနဲ့တရားစွဲဆိုတဲ့အဖွဲ့အစည်းပေါ်မူတည်ပြီးဆုံးဖြတ်ချက်ချတဲ့အချိန်အနည်းတွေရှိတယ်လို့နိုင်ငံရေးနဲ့ဥပဒေပညာရှင်အတိုင်းဝိ
တရားရေးစနစ်ပေါ်မှာလူမှုရဲ့ယုံကြည်မှုကိုကျော်နေသွားစေတယ်ပေါ့စိုးစားရင်လည်းမခွဲခြားတဲ့တရားဥပဒေကိုကျွန်တော်တို့လိုချင်တယ်အမှန်တရားပေါ်ပေါက်မှုမရှိဘူးမြန်မာတရားသူကြီးနဲ့တရားစီရင်နေတဲ့မြန်မာနိုင်ငံမှာမြန်မာနိုင်ငံရဲ့တရားစီရင်ကိုအယုံကြည်မရှိကြောင်းပြောထားတဲ့အပြင်တရားသူကြီးတွေကိုဆဲဆိုထားမှုကြောင့်ကွန်ကိုထွေးနဲ့တကုံမျိုးသစ်စိတ်ကမ်းမျိုးနဲ့တရားရုံးချဆက်ဆံရေးကတော့တင်းမာမှုတွေရှိနေပါတယ်ပုံမှန်၅ခါကိုရဲ့အတွက်အများဆုံးထောင်နဲ့ကနှစ်နှစ်ဆိုပေမဲ့အဲ့ဒီအမှုကိုစစ်ဆေးနေစဲမှာပဲတရားရုံးမထီမဲ့မြင်မှုပုံမှန်ထပ်တိုးပြီးထောင်နဲ့6လကြာခံလိုက်ရတာတွေလည်းရှိလာပြီးအခုလိုအခြေအနေတွေဆက်ပြီးတင်းမာနေမယ်ဆိုရင်တရားရုံးဘက်ကဘလို့အမှုတွေထပ်တိုးဆောင်ရွက်လာနိုင်မလဲဆိုတာကတော့မပြောနိုင်သေးကြောင်းပါရှင်ဒါကတော့ကလေးစစ်သားဟောင်းကိုအောင်ကိုထွေးနဲ့သူ့ကိုဝန်ရံသူတွေဖမ်းဆီးခံနေရတာနဲ့ပတ်သက်ပြီး RFA တင်းတော်မက်ဝေမှာထွန်းတင်ပြခဲ့တာပါရှင်ဒီအစီအစဉ်နဲ့ပဲကျမတို့လွတ်လပ်တဲ့အာရှတ RFA ရဲ့ဒီနေ့ညအစီအစဉ်လည်းရနာခွင့်ပြုပါရှင်ဟုတ်ကဲ့ပါဒီနေ့ညအစီအစဉ်ကိုတော့တောင်ငန်အေဒီတာဦးကျော်ကျော်နဲ့အတူမက်ခင်ခင်ကြီးနဲ့ကျွန်တော်နေရင်ကျော်ကပူးပေါင်းဆောင်ရွက်ခဲ့ပြီးအထံဖန်းအင်ဂျင်နီယာကတော့ဒန်နစ်ဖြစ်ပါတယ် RFA ကိုနားဆင်တဲ့အတွက်ကျေးဇူးတင်ပါတယ်တော်ရရှင်တွေဘေးရန်ကင်းကြပါစေခင်ဗျာ
have been listening to Radio Free Asia. This is Radio Free Asia.